Readers Channel စာဖတ်သူတွေရုပ်သံလိုက်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်တွေတော့ဒီနေ့မှလည်းပဲ 5W Sun House စီစဉ်ရနေပြီးတော့ကောင်းလူရရာသတင်းချက်လက်တွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့မှပရိသတ်တွေတင်ဆက်သွားမယ့်အကြောင်းအရာကတော့လွန်ခဲ့တဲ့နှစ်ပေါင်း 2000 လောက်ကစတင်ပြီးတော့ပေါ်ပေါက်ခဲ့တဲ့လင်းစည်းအကြောင်းဖြစ်ပါတယ်။လင်းစည်းရဆိုလို့ရှိရင်တော့သူကအစာအာဟာရအနေနဲ့စားသုံးပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာအဆိပ်တောက်တွေကိုကင်းစင်စေပြီးတော့အသက်ရှည်ရဆေးလိုလည်းပဲဒါတရုပ်ဆေးပညာရှင်တွေကသုံးသပ်ထားရှိပါတယ်။ဒါပြင်မဲ့လည်းလင်းစည်းနဲ့ပတ်သက်ပြီးတော့တောက်သုံးတဲ့အခါမှာဘေးထွက်ဆိုးကျိုးတွေနဲ့ပတ်သက်ပြီးတော့လူတွေအနေနဲ့လည်းပဲစိတ်အားဖြစ်ပေါ့နော်။ဒါနဲ့ပတ်သက်လို့မတင်မကျရှိတာတွေလည်းရှိပါတယ်။ဒါကြောင့်ဒီနေ့မှဆိုလို့ရှိရင်တော့လင်းစည်းရဲ့သမိုင်းကြောင်းတွေနောက်ပြီးတော့သူ့ရဲ့ကောင်းမွန်တဲ့အချက်နဲ့သတိထားတဲ့အချက်တွေကိုလည်းပဲရှင်တွဲပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။လင်းစည်းရဆိုလို့ရှိရင်တော့လွန်ခဲ့တဲ့နှစ်ပေါင်း 2000 ကျော်တည်းကရာရှိလို့ခေါ်တဲ့လင်းစည်းမျိုးဆေးဘက်ဝင်အပင်တစ်မျိုးအဖြစ်နဲ့သတ်မှတ်ခဲ့ကြတာပါ။ဒါဆိုလို့ရှိရင်တော့တရုတ်နိုင်ငံရဲ့တော်ဝင်မင်းမျိုးမင်းနွယ်တွေကလင်းစည်းကိုစားတော့တဲ့အခါမှာလည်းပဲထည့်ပြီးတော့စားကြတယ်ဆေးဝါးအဖြစ်နဲ့သုံးတယ်။ဒါပြင်ဆိုလို့ရှိရင်လည်းပဲပကြီပပုလက်ရာတွေရင်ချေးမှုအနုပညာတွေအပြင်သူတို့ဝတ်တဲ့ဝတ်ယုံတွေအပေါ်မှာဒီဇိုင်းတွေအဖြစ်ပါလင်းစည်းမျိုးရဲ့ပုံရေးဆွဲခဲ့ပါတယ်။ဒီလောက်ထိအဲ့ဒီအချိန်တုန်းကလင်းစည်းကတကယ်ကိုတော်ဝင်နဲ့ဆေးဘက်ဝင်အမျိုးအစားတွေနဲ့သတ်မှတ်ခဲ့ရပါ။ဒါကတရုတ်နိုင်ငံမှာနေမဟုတ်ဘဲနဲ့ဂျပန်နိုင်ငံမှာဆွေးနွေးဂျပန်ရိုးရာယဉ်ကျေးမှုမှာလင်းစည်းမှုအ திக အရေးကြီးတဲ့ဆေးဘက်ဝင်ပစ္စည်းအနေနဲ့သုံးခဲ့တာဖြစ်ပါတယ်။ဒီလိုသုံးတဲ့အတွက်ကြောင့်မို့လို့သူ့ကိုထာဝရရှင်သန်စေတဲ့မှု၊နောက်ပြီးတော့အနှစ်တစ်သောင်းထိအသက်ရှည်စေတဲ့မှုဆိုပြီးတော့သူ့တင်စားပြီးတော့ခေါ်ဝေါ်ခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီမှုပေါင်းရာနဲ့ချီတဲ့အမျိုးအစားရှိတဲ့နယ်မှာလင်းစည်းကလည်းမှုတစ်မျိုးဖြစ်ပါတယ်။သူကဆိုလို့ရှိရင်ကျန်းမာခြင်း၊အသက်ရှည်ခြင်းနဲ့ကံကောင်းခြင်းတို့ရဲ့အမှတ်လက္ခဏာဖြစ်တယ်လို့တရုတ်လူမျိုးတွေကလက်ခံထားပါတယ်။ဒါပြင်ဇီဝကံမဖြစ်စဉ်ကိုလည်းထိန်းညီးပေးပြီးတော့အသက်ကိုလည်းပို့ပြီးတော့နုပြိုစေတဲ့အသက်ရှည်စေရဲလို့လေအားလုံးကသုံးသပ်ထားရဖြစ်ပါတယ်။ဒါကြောင့်မို့လို့သူကဆိုလို့ရှိရင်ကမ္ဘာပေါ်မှာရှိတဲ့ထိပ်သီးအားထုတ်ဆေး120ခန့်မှာထိတ်ဆုံးနေရမှာပါဝင်နေတဲ့လင်းစည်းမှုလည်းဖြစ်ပါတယ်။ဒါကြောင့်မို့လို့လင်းစည်းကဆိုလို့ရှိရင်ဒီဆေးတွေကိုတောက်သုံးတဲ့အခါမှာကောင်းနေဆိုပေမဲ့လည်းပဲဒီဆေးရဲ့ဇီဝအားဖြစ်ဖြစ်တည်မှုတွေပြီးတဲ့အခါမှာပါဝင်တဲ့ပစ္စည်းသွေးထဲမှာရှိနေရမယ့်ဒီဆေးရဲ့အရှိန်တွေနောက်ပြီးတဲ့အခါမှာသုံးဆွဲတဲ့နေရောဂါမသုံးဆွဲတဲ့နေရောဂါတနည်းအားဖြင့်ဒီဘေးထွက်ဆိုးကျိုးတွေအားလုံးကိုကိုယ်ကသိချသုံးသပ်ထားပြီးမှသာလင်းစည်းကိုတောက်သုံးတင်တာဖြစ်ပါတယ်။ဒီခါမှာဆိုလို့ရှိရင်တော့ဒီလင်းစည်းနဲ့ပတ်သက်ပြီးတော့အပြောများနေတဲ့အကြောင်းအရာတွေလည်းရှိသလိုမျိုးသူ့ရဲ့ဒီဘေးထွက်ဆိုးကျိုးမဟုတ်ဘဲနဲ့ဒီလင်းစည်းကိုဘာကြောင့်မို့လို့တောက်သုံးတင်နေဆိုပြီးတော့ဒါညွှန်ထားတဲ့သူတွေလည်းရှိပါတယ်။အဲ့တော့လင်းစည်းတောက်သုံးရတဲ့အကျိုးကျေးဇူးတွေကဘာတွေဖြစ်မလဲဆိုတာကိုဆက်ပြီးတော့ပြပြပေးခြင်းပါတယ်။လင်းစည်းမှာဆိုလို့ရှိရင်တော့အရေသွေးကောင်းမွန်တဲ့အဓိကအဖြစ်ဒါအောက်ပါပစ္စည်းတွေပါဝင်ပါတယ်။ဒါတွေကတော့ macromolecular polysaccharide ဒါဆိုရင်ကိုယ်ခန္ဓာကိုအင်အားရှိစေပါတယ်။နောက်ပြီးတော့ခန္ဓာကိုယ်ဖွဲ့စည်းပုံကိုတိုးတက်စေတဲ့အပြင် tryptophanoid ကလည်းပဲခန္ဓာကိုယ်ထဲမှာရှိတဲ့အသေးရဲ့လုပ်ငန်းဆောင်တာကိုကောင်းမွန်စေတဲ့အတွက်လူကိုတက်တက်ကြွကြွနဲ့လန်းလန်းဆန်းဆန်းနဲ့ဖြစ်စေပါတယ်။ဒါပြင်သူကဓာတ်မတည့်ရအောင်သက်သာကောင်းမွန်စေတဲ့အပြင် platelet ဖွဲ့စည်းမှုကိုလည်းတိုးတက်စေပါတယ်။ဒါပြင်သူမှဆိုရင် adenosine ပါဝင်တဲ့အတွက်သွေးလည်ပတ်မှုကိုလည်းကောင်းမွန်စေတဲ့ platelet ဖွဲ့စည်းမှုကိုလည်းဟန့်ထားပေးပါတယ်။နောက်ပြီးတော့ organic magnesium ဒါ cell တွေကိုနုပြိုစေတဲ့အရွယ်တင်စေတဲ့အပြင်ခန္ဓာကိုယ်မှာရှိတဲ့ acid တွေများပြားလာတာကိုလည်းကာကွယ်ပေးပါတယ်။နောက်ပြီးတော့လင်းစည်းရဲ့ protein ကဒီကိုယ်ခံစွမ်းအောင်မျှတပေးပြီးတော့ natural killer cell ကလည်းပဲ cell တွေကိုအသစ်ဖြစ်ပြီးတော့ကိုယ်ခံစွမ်းအောင်မြင့်ပေးပါတယ်။ဒါတော့လင်းစည်းနဲ့ပတ်သက်ပြီးတော့ခန္ဓာကိုယ်မှာရရှိနိုင်တဲ့ကောင်းကျိုးတွေဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်သူ့အနေနဲ့နောက်ထပ်ကောင်းကျိုးတွေကဘာလဲဆိုတော့နှလုံးကိုကာကွယ်ပေးတယ်၊သွေးလည်ပတ်မှုကောင်းစေပြီးတော့ cholesterol ကိုလည်းလျှော့ချပေးပါတယ်။ဒါပြင်ကိုယ်ခံစွမ်းအောင်မြင့်တက်စေပြီးတော့မကြာခဏချောင်ဆိုးတဲ့လူတို့အေးအေးမီးတဲ့လူတို့ဆိုရင်လေလင်းစည်းကိုတောက်ထားရဆိုလို့ရှိရင်ခန္ဓာကိုယ်အတွက်အကျိုးကျေးဇူးတွေအများကြီးရှိပါတယ်။ဒါကြောင့်မို့လို့သူကဆိုရင်ယောဂတော်တော်များများကိုလည်းပဲဒီမဖြစ်ခင်မှာပေါ့နော်တောက်သုံးတဲ့အခါမှာချုပ်တင်ပြီးတော့ကာကွယ်နိုင်တာဖြစ်ပါတယ်။အဲဒါပြင်ဒီမှာဆိုလို့ရှိရင်လည်းပဲဒီလင်းစည်းကိုမွေးတဲ့အခါမျိုးမှာစိုက်တဲ့အခါမျိုးဒီဆေးထုတ်တဲ့အခါမှာလည်းသူ့တည်တနာနဲ့ဖွံ့ဖြိုးမှုတွေကိုလည်းသိချလုပ်ပေးရမှာဖြစ်ပါတယ်။ဒါပြင်အခုကမှဆိုလို့ရှိရင်လည်းပဲဒီလင်းစည်းထုတ်ကုန်တွေများပြားလာတဲ့အတွက်တကယ်လို့အာမခံချက်ရှိတဲ့ထုတ်ကုန်တွေကိုပဲကိုယ်အနေနဲ့သုံးဆွဲတင်တာလည်းဖြစ်ပါတယ်။ဒါပြင်အမျိုးအစားကောင်းတဲ့လင်းစည်းကိုရွေးချယ်တဲ့အခါမှာဘယ်လိုအချက်တွေကိုသိထားရမလဲဆိုတော့မျိုးနွယ်စုအကောင်းဆုံးဒါအစွမ်းထက်တဲ့နေ
ရာမှာပေါက်တဲ့မှုတွေဖြစ်ရပါမယ်။နောက်ပြီးဒီမှုရဲ့မျိုးနွယ်ရာလည်းကောင်းအောင်မှာဖြစ်တယ်လို့ဒီလင်းစည်းမှုပေါက်တဲ့နေရာတဝိုက်မှာလည်းပဲအစိမ့်တောက်ကင်းစင်ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ဒီလင်းစည်းရဲ့ပေါက်ဖွားမှုဟာမြေစည်းရဲ့အာဟာရတွေကိုအင်မတန်မှဆုတ်တတ်တဲ့အတွက်သူ့ရဲ့ပေါင်ဝင်းချင်မှာညင်နွမ်းမှုတွေအစိမ့်တောက်ရှိမယ်ဆိုရင်သူကဒါတွေအကုန်လုံးကိုသူ့ရဲ့အပင်ထဲကိုဆုတ်ယူသွားတဲ့အတွက်ဒါကိုတစ်ချိန်မှာတောက်တဲ့သူအတွက်လည်းအနေရှိစေပါတယ်။ဒါကြောင့်သူ့ရဲ့ပေါက်ဝင်းချင်လည်းရှိပါတယ်။ဒါအပြင်ဒီလင်းစည်းမျိုးစားကိုပေါ့နော်ရေသိမ်းလိုက်မယ်ဆိုရင်လည်းသူ့ရဲ့ခန္ဓာကိုယ်ဒီအပင်ထဲမှာအာဟာရဓာတ်တွေအပြည့်အစုံဖြစ်နေတဲ့အချိန်မျိုးပဲရေသိမ်းသင့်ပါတယ်။ဒါကြောင့်မလို့သူ့မှာဆိုရင်ဆေးပေါင်းခါတဲ့အချိန်လိုမျိုးသိချရွေးပြီးတော့လည်းပဲသူ့ကိုရေသိမ်းပေးနိုင်ရမယ်။ထုတ်လုပ်တဲ့ခါမှာလည်းပဲလင်းစည်းမှာပါဝင်တဲ့ပစ္စည်းတွေအတွက်မတူညီတဲ့နည်းလမ်းတွေအများကြီးပါ။ဒီမှာဆိုလို့ရှိရင်တော့မတူညီတဲ့ဂျားကန်တွေအပူချိန်တွေအငွေ့ခန္ဓာတွေပေါင်းခန္ဓာတွေနောက်အေးခန္ဓာတွေဒါတွေအားလုံးကလည်းအမျိုးအစားမတူတဲ့အတွက်ဒီ process တစ်လျှောက်လုံးမှာပါဝင်တဲ့လုပ်ငန်းဆောင်တာတွေအားလုံးကလည်းပဲတိကျတိကျနေဖို့လည်းလိုအပ်ပါတယ်။ဒါ့အပြင်ဒီနိုင်ငံတစ်ခုအနေနဲ့ပေါ့နော်ဒီဆေးနဲ့ပတ်သက်ပြီးတော့အသိမပြည့်တဲ့လက်မှတ်တွေရထားမယ်ဆိုမှဒီလင်းဆေးကိုစိတ်ချရတဲ့ဒါဓာတ်စာအနည်းနဲ့သုံးဆွဲနိုင်တာလည်းဖြစ်ပါတယ်။အဲဒါ့အပြင်သူ့မှာဆိုလို့ရှိရင်ဒီလင်းဆေးတွေကိုပြောရတဲ့အခါမျိုးမှာအဲတိကျစိုက်ပျိုးထားတဲ့အချိန်ကနေပြီးတော့ထုတ်လုပ်ဖြန့်ဖြူးတဲ့အချိန်ထိစိတ်ချရအေးတို့ရှိနေဖို့လိုပါတယ်။ဒါပြင်အပြည့်ဝထိန်းချုပ်မှုလည်းရှိနေရမှာဖြစ်ပါတယ်။အတူအနေနဲ့ဘယ်လိုအချိန်မျိုးမှာရိတ်သိမ်းဖို့အကောင်းဆုံးလဲဆိုတဲ့အချက်ကိုလည်းအဓိကထားပြီးတော့ပြောရမှာပါ။အဲ့တော့နိုင်ရှင်ကြည့်မယ်ဆိုလို့ရှိရင်လင်းစည်းမှာရှိတဲ့ဒီရိတ်သိမ်းချိန်အကောင်းဆုံးကတော့အပွင့်ကိုယ်တွေကနေပြီးတော့မျိုးမုံထွက်လုခင်အချိန်ဖြစ်ပါတယ်။ဒီအချိန်မှာဆိုလို့ရှိရင်သူ့အနေနဲ့ခန္ဓာကိုယ်တက်တကယ်အချိုးရှိတဲ့ဒီမျိုးမုံကထုတ်တဲ့ထုတ်ကုန်ထက်ပိုပြီးတော့ပြည့်စုံပါတယ်။သူ့မှာဆိုရင်လင်းစည်းရဲ့မျိုးမုံမှာ lipid ပါဝင်ပါတယ်။သူကထိတ်ဆုံးရောက်လာတဲ့အခါမှာဒီလေထဲမှာထိတွေ့မှုတွေများလာတယ်။လေထုနဲ့သူကအကာအကွယ်မရှိလစ်ဟနေပါတယ်။ဒီခါမှာလွင့်နေတဲ့မျိုးမုံတွေကိုစူးစီးရရှိဖို့အတွက်အင်မတန်မှခက်ခဲပါတယ်။ဒီခါမျိုးမှာပြင်ပမတန့်စင်တဲ့အရာတွေဖုံမှုတွေပါနိုင်တဲ့အတွက်ဒီအချိန်မျိုးလည်းသေချာဖြတ်ကျော်ပြီးတော့ထုတ်ထားလင်းစည်းမျိုးဖြစ်ရပါမယ်အတချို့တွေကလင်းစည်းနဲ့ပတ်သက်ပြီးတော့မှုဖြစ်တဲ့အတွက်အစိမ့်အစ်မောင်ကြောက်တဲ့လူတွေလည်းရှိပါတယ်အဲဒါနဲ့ပတ်သက်ပြီးတော့လည်လာထားတဲ့အရာဆိုလို့ရှိရင်တော့ဒီမှုမျိုးစားပေါင်းထောင်နဲ့ချီပြီးရှိတဲ့အနေမှာဆယ်ရာခိုင်နှုန်းလောက်ပဲရှိတဲ့မှုအသာစားလို့ရတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မှုအများစုကအစိမ့်အစ်နဲ့အတွက်ဖြစ်ပါတယ်အဲတော့လင်းစည်းကဟိုးလုံးတွေကထိတ်တန်းအည်သွေးရှိတဲ့ဒီအစတ်စာမျိုးလည်းဖြစ်တဲ့အတွက်ကြောင့်မို့လို့စားသုံးတဲ့အခါမှာလည်းသူကစားသုံးလို့ရတဲ့မှုထဲမှာပါဝင်နေပါတယ်ဒါပြင်အသက်ကိုလည်းရှည်စေပြီးတော့အိုမင်းရောမှုလည်းကာကွယ်နိုင်တယ်ဆိုတာကိုတရုတ်ဆေးဝါးကျန်းနေတယ်မှာလည်းဖော်ပြပေးတာဖြစ်ပါတယ်ဒါကြောင့်မို့လို့သူ့မှာတော့ပုံမှန်ဘေးထွက်ဆိုးကျိုးမရှိပါဘူးဒါပေမဲ့ဒီခါမျိုးမှာဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာအောင်းနေတဲ့အစိမ့်တောက်ကိုဖြေရှင်းတဲ့ဖြစ်စဉ်မျိုးဖြစ်တဲ့အတွက်ဒါဟောတောင်းနေတဲ့အတော်တွင်မှာကိုယ့်ရဲ့ခန္ဓာကိုယ်မှာမအိမသာဖြစ်တာမျိုးတော့ဖြစ်ပေါ်တတ်တယ်ဆိုပြီးတော့ခဏတာဘေးထွက်ဆိုးကျိုးအနေနဲ့သတ်မှတ်ထားပါတယ်အကောင်းမွန်တဲ့တုံ့ပြန်မှုတွေအများဆုံးရှိရင်လင်းစည်းကိုတောက်ပြီးတဲ့အခါမှာလေတွေပွားလာမယ်ဝမ်းပေါ်ခြင်းဝမ်းရောက်ခြင်းပုံစံမျိုးဖြစ်မယ်လေးလဲမယ်ဒါဆိုလို့ရှိရင်လည်းကိုယ့်ခန္ဓာကိုယ်ထဲမှာရှိတဲ့ဝမ်းထွေးရအစိတ်အတောက်တွေကိုဖယ်ရှားပေးတဲ့နည်းတစ်နည်းဖြစ်ပါတယ်ဒါပြင်မကြာခဏဝမ်းသွားတာအနှံ့သက်ဆိုးတာနဲ့အနှံ့ရောင်ရှိတဲ့မစင်ဆုတ်ပြစ်မယ်ဆိုရင်လည်းဒါဆိုးွားတဲ့ဘေးထွက်ဆိုးကျိုးမဟုတ်ဘဲနဲ့လင်းစည်းတောက်လိုက်တဲ့အတွက်ခန္ဓာကိုယ်ထဲကအညစ်အကြေးတွေအပြင်းထွက်သွားတယ်လို့အားလုံးကသုံးသပ်ထားပါတယ်ဒါကြောင့်မလို့ချွေးထွက်တဲ့အခါဆိုရင်လည်းပုံမှန်ချွေးမထွက်တဲ့သူတွေကလင်းစည်းတောက်ပြီးတဲ့အခါမှာချွေးထွက်လာမယ်ဆိုရင်လည်းဒါသူ့အနေနဲ့ခန္ဓာကိုယ်ရဲ့အောင်းထားတဲ့အညစ်အကြေးကိုအပြင်ထုတ်တာလည်းဖြစ်ပါတယ်။အဓိကမှာဆိုလို့ရှိရင်ဒီနှာရည်ယိုရာမျိုးထိတ်ကန့်တာဖြစ်တဲ့သူတွေအနည်းငယ်လည်းလင်းစည်းကိုတောက်မယ်ဆိုလို့ရှိရင်နှာရည်ယိုရာတွေပို့ပြီးတော့ရက်တန့်လာပြီးတော့ကိုယ့်ရဲ့နှာခေါင်းအနေနဲ့ဒီသွာလာမှုတွေဖွဲ့စည်းမှုတွေလည်းပို့ပြီးတော့အကောင်းမွန်သက်သာလာမှာပါ။ဒါပြင်အရေးကြောင့်အသေးမှာပြီးတော့အသေးရဲ့ပုံမှန်လုပ်ငန်းစဉ်တွေပြည့်စုံနေရဆိုလို့ရှိရင်လည်းအခုလိုမျိုးလင်းစည်းကိုတောက်လိုက်တဲ့အခါမျိုးမှာအသေးရဲ့စွမ်းဆောင်ရည်တွေကလစီတွေကပုံမှန်ပြန်ပြီးတော့ဖြစ်လာမယ်လို့သိရပါတယ်။အဲ့တော့ဒီခါမှာဆိုရင်တုံ့ပြန်မှုကတယောက်နဲ့တယောက်တော့မတူပါဘူး။လင်းစည်းကိုတောက်သုံးတဲ့အခါမှာတုံ့ပြန်မှုတွေမတူတဲ့အကြောင်းရင်းတွေကိုပြောအောင်ပါ။အဲ့တော့တယောက်ချင်းစီခန္ဓာကိုယ်ရင်းမှာရှိတဲ့အစိတ်တောက်အနည်းများပုံမှုတည်ပြီးတော့တုံ့ပြန်မှုမတူပါဘူး။ဒါကြောင့်မို့လို့တုံ့ပြန်မှုရှိတဲ့စားသုံးသူတွေမှာတော့ရှားလက်ကိုမြင်မြန်တွေ့ရတယ်။အစိတ်တောက်များတဲ့သူမှာတော့ဖြည်းဖြည်းချင်းနဲ့သိသာလာတာကိုပဲသိရမှာပါ။အဲ့တော့ဒီမှာဆိုရင်ယောဂအချိန်နဲ့မမြင့်သူတယောက်ကလင်းစည်းတောက်ပြီးတော့အချိန်အားဖြင့်3ရက်ကနေ9ရက်ဆိုရင်ပို့ပြီးတော့သိသာလာပါတယ်။ဒီကမှာဆိုရင်ယောဂနည်းနည်းမြင့်မယ်ဆိုရင်တော့တောက်သုံးပြီးတော့9ရက်ကနေရက်30ရက်လောက်ရောက်မှစပြီးတော့တည်တာလာရည်လည်းရှိပါတယ်။ဒါကခန္ဓာကိုယ်ရဲ့တုံ့ပြန်မှုတွေလည်းပါဝင်ပါပါ။အဲ့တော့ဒီမှာဆိုရင်တုံ့ပြန်မှုအားဖြင့်3ဘက်ကနေ4ဘက်လောက်ကြာမယ်ဆိုလို့ရှိရင်တော့ဆရာဝန်နဲ့တရားတိုင်ပင်ပြီးတော့ဆွေးနွေးမှုခံယူသင့်ပါတယ်။ဒါပြင်လင်းစည်းနဲ့ပတ်သက်ပြီးနောက်ထပ်တစ်ခုကပါလဲဆိုတော့ခန္ဓာကိုယ်တွင်းမှာလင်းစည်းကအလုံးမလုပ်ဘူးလို့တချို့တွေကပြောကြပါတယ်။လင်းစည်းကဆေးမဟုတ်ပါဘူး။ဒါကြောင့်မို့ခန္ဓာကိုယ်မှာချက်ချင်းအစွမ်းထွက်မှုမျိုးတော့မရှိပါဘူး။ဒါပေမဲ့အစွမ်းထက်ဓာတ်စာဖြစ်တဲ့အတွက်ခန္ဓာကိုယ်တော့ပုံမှန်
ှအနေထားရအောင်ပြန်ပြီးတော့တဖြည်းဖြည်းနဲ့လှုပ်ဆောင်သွားမယ်လို့လည်းဒါပညာရှင်တွေကသုံးသပ်ထားရှိပါတယ်။ဒါပြင်သူအခန္ဓာကိုဖွဲ့စည်းမှုပေါ်လည်းမူတည်ပါတယ်။နောက်တစ်ခုကတော့ဒီလင်းစည်းကိုအင်္ဂလိပ်စိမ်းနဲ့တွဲပြီးတော့တောက်လို့ရမရဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဒါဆိုရင်တော့လင်းစည်းသုံးဆက်နေတဲ့အချိန်မှာဆရာဝန်ညွှန်ကြားချက်နဲ့တောက်ရမယ့်စည်းဝါးတွေကိုဆက်လက်ပြီးတော့တောက်သုံးနိုင်ပါတယ်။အဲ့တော့သူကဆိုရင်လင်းစည်းကအစာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအင်္ဂလိပ်စိမ်းပါစင်းနဲ့ပဲဖြစ်ဖြစ်ရောမယ်ဆိုလို့ရှိရင်လည်းသူ့အနေနဲ့အနည်းငယ်မရှိဘဲနဲ့ဒီဆေးဝါးရဲ့အစွမ်းထက်မှုကိုပါလင်းစည်းကပို့ပြီးတော့မြှင့်ပေးနိုင်တာဖြစ်ပါတယ်။ဒါကြောင့်မို့တချို့တွေကဆိုလို့ရှိရင်ဒီလင်းစည်းကလူတိုင်းတောက်သုံးလို့မရဘူးလို့သုံးသပ်ထားတာလည်းရှိပါတယ်။လင်းစည်းကိုလူတိုင်းကတောက်သုံးနိုင်ပါတယ်။အထက်ပြင်ကိုဝင်ဆောင်နေမွေးကင်းစာကလေးနဲ့တချီရွယ်တွေမှလည်းပဲတချို့ဒါလင်းစည်းကိုတောက်ပြီးတော့အချိုးထိုးတဲ့လူတွေလည်းရှိတယ်လို့ဆိုပါတယ်။အဲ့တော့သောက်သုံးတဲ့အခါမှာဘလို့ပမာဏမျိုးနဲ့သောက်သုံးရမယ်ဆိုတာနဲ့ပတ်သက်ပြီးတော့သူကဗီတာမင်လည်းမဟုတ်ဘူးအာဟာရလည်းမဟုတ်ဘူးဓာတ်စာတစ်မျိုးအနည်းနဲ့သာသောက်သုံးလို့ရတယ်ဆိုပြီးတော့ပြောထားပါတယ်။ဒါကြောင့်မလို့ကိုယ့်ရဲ့ခန္ဓာကိုယ်ကိုအသေးစားစဉ်းစားမှမှနဲ့ထိမ့်ဖို့အတွက်ဆိုလို့ရှိရင်တော့ဒီလင်းစည်းအမျိုးအစားကိုတကယ်မှန်ကန်ပြီးတော့စိတ်ချရတာဒီချိန်မှဖြစ်မှာပါ။အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကျန်းမာရေးအခုလက်လောထိမ့်သိမ့်ဖို့အတွက်ဆိုရင်အလူတွေကအကိုကိုကျန်းမာရေးလို့ထင်ကောင်းထင်နိုင်တယ်။ဒါပေမဲ့ဒီလူရဲ့ခန္ဓာကိုယ်ထဲမှာအစိတ်အောက်တွေကရှိနေမှာဖြစ်ပါတယ်။ဒါဝင်တဲ့ခန္ဓာကိုယ်မှာအစိတ်အောက်တွေကိုဖိပေးနိုင်တဲ့အင်္ဂါ၅ခုရှိပါတယ်။ဒါကတော့ဥမရဲ့အရေပြားရဲ့ကြောက်ကက်ရဲ့စီးရင်ရဲ့ပြီးတော့ limb နေနဲ့အဆုပ်ဒီနေရာတွေအားလုံးအညစ်အကြေးတွေဖယ်ထုတ်တဲ့နေရာဖြစ်ပါတယ်။အကယ်၍ဒီနေရာတွေမကျန်းမာလို့ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့အညစ်အကြေးကအပြင်ကိုထွက်သွားမှာမဟုတ်ပါဘူး။ဒါကြောင့်မို့ခန္ဓာကိုယ်အတွင်းမှာရှိတဲ့အညစ်အကြေးတွေအပြင်ကိုထွက်သွားဖို့အတွက်လင်းစည်းရတဲ့တထောင်တနေရာနေပါဝင်နေတာပါ။ဒါပေမဲ့လင်းစည်းကောင်းနေဆိုပေမဲ့ဒီလင်းစည်းကိုစိုက်ပျိုးထားတဲ့မြေနေရာရထားတဲ့အသီးမှတ်ပြုမှုပေါ်မူတည်ပြီးတော့ခန္ဓာကိုယ်ပေးနိုင်တဲ့အကျိုးကျေးဇူးတွေကွာခြားသွားမှာဖြစ်ပါတယ်။ဒါကြောင့်မို့ပရိသတ်တွေအနေနဲ့လည်းပဲလင်းစည်းမှုနဲ့ပတ်သက်ပြီးတော့သုံးဆွဲတဲ့အခါမျိုးတွေမှာဒီလင်းစည်းကဘယ်နေရာကနေပေါက်ရောက်လာတယ်ဘယ်လိုမျိုးရှင်သန်ပေါက်ဖွားလာတဲ့လင်းစည်းမျိုးဖြစ်တယ်လဲဆိုတာကိုသိချသိပြီးမှသာခန္ဓာကိုယ်အတွင်းကိုတောက်သုံးသင့်ပါတယ်။ဒါကြောင့်ဒီနေ့မှဆိုရင်လင်းစည်းမှုနဲ့ပတ်သက်ပြီးတော့သိတဲ့နဲ့အကြောင်းအရာတွေဘုဒ္ဓတရားတွေနဲ့သုံးသက်ချက်တွေကိုပရိသတ်တွေအတွက်တင်ဆက်ပေးထားတာဖြစ်ပါရှင်။ရှင်းတစ်ပတ်မှလည်းပဲပရိသတ်တွေအတွက်နောက်ထပ်ဘုဒ္ဓတရားဆရာအကြောင်းအရာတွေနဲ့ထပ်မံပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အားပေးတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်။